ရှာမွာတော့ဘယ်ခဏပြောသလိုပေါ့အခုဗီဒီယိုဈေးကပြတ်သွားတော့အရင်နေ့ကခင်မကောင်းအရင်နေ့ကဟိုအမိအချင်းညာရေးရတာမဟုတ်တော့ဟိုခင်မကောင်းတော့ပို့ဆုတ်ရလေအဲ့တော့ဘယ်ငါတို့ထိုင်မလဲဘေးကစိုးစားတာပေါ့အလုပ်တွေအရှင်းနေပို့ချက်တယ်ပို့လိလာတယ်အခုဆိုဘေဘီကလာကလည်းတင်မယ်ဟိုပေါ့နော်မြန်မာကလည်းဘေးကတ်တတ်တယ်အဲ့တော့နိမညာရေးသွေးရှိရဆိုလို့ရှိရင်ထမင်းမငတ်ပါဘူးနော်တကယ်မင်းနိမညာကိုချက်တယ်လေအဲ့တော့ပိတ်သက်ချက်တဲ့တော်တယ်လေဘေးကဝမ်းတာပါတယ်ပိတ်သက်လေးချက်တာလေတွေ့ရတဲ့ကြောင့်ပိတ်သက်ချက်တဲ့ဘေးမှာတယောက်ပြောင်းလေစိုးစားပါမယ်ဒါပြပိတ်သက်ချက်အောင်လို့လေတကယ်တချင်းလေးဆိုလို့ရှိရင်လေအသက်မကောင်းရင်ပတ်ဖို့မဲ့နဲ့အကောင်းဆုံးဖြည့်ဖြည့်တက်ဆက်နိုင်အောင်စိုးစားနေပါတယ်လူမြားနဲ့ပတ်သက်တဲ့ဗတ်စုံပေါ့နော်လိုင်းတောင်တော့မဟုတ်ပါဘူးဒါပေမဲ့ဘေးက1ရက်တော့ကိုဘေးကိုစူးစမ်းရတာပါအဲ့ဒါလည်းလေးပဲစစ်ချင်ပါတယ်ဒါပေမဲ့ဟိုစီးရီခွေဆိုပြီးထုတ်ဖို့တော့မရှိပါဘူးဂျားခွေလေးမှာတော့ကိုယ့်ရဲ့အတန်အောင်အောင်နဲ့နှက်သက်ချင်းသေးတဲ့ပတ်သက်ကြည့်ကိုဟုတ်ထပ်ထပ်အောင်လှုပ်ရှားရမှာလှုပ်ရှားမှမဟုတ်စားရမှာလေအဲ့တော့ငြိမ်းမနေပါဘူးရှက်ဖလင်လေးရိုက်ဖို့လည်းရှိတယ်ဒီဇလန်းတိုလေးပေါ့နော်ဘေးကိုခက်လန်းလန်းခက်တက်တက်တည်းပဲမြည်နေတဲ့ခါကျတော့တစ်ခါတလေမှအာငြိမ်ပြီးတော့ character ကိုတကယ်တနာစရာဇရစ်ခွေလေးတက်ဆောင်ပြချင်ပါတယ်ရှင်အနောက်ပြီးလို့ရှိရင်လည်းအကတွေပေါ့နော်အငိမ့်လေဘေဘီကားဖို့ရှိတယ်အာတီတီလေးတီပေါ့နော်အကိုတို့နဲ့လည်းတိုင်မင်းနဲ့ဘေဘီကားချင်တယ်လည်းပြောထားတယ်အငိမ့်တွေလည်းကမယ်တမင်နိုင်မလေးနစ်စနေလောက်မယ်ပေါ့နော်ပြီးရင်ကလားကလည်းကမယ်ချက်လက်ချင်းရချင်းရပေါ့နော်ဒါလည်းကွာရတယ်အဲ့ဒါဘယ်ဘုံဆိုတာဖြစ်ရပေါ့နော်ကလားကလည်းကမယ်တချင်းတွေဆိုလို့ရှိရင်လည်းကိုနဲ့လိုက်မယ်တချင်းတွေမြူးတာလေးတွေပိတ်တက်ကို performance အပြည့်နဲ့တွေ့ဆောင်မှုကိုစူးစမ်းပြီးတော့လေ့လာနေပါတယ်အားပေးပါအောင်လို့ပြောချင်ပါတယ်ညသမားကတော့ခဏပြောချင်ဝင်ဝင်တော့ကောင်းပါတယ်အာဒါပေမဲ့တချို့နေရာမျိုးကြတော့အခုခက်ကကြတော့အနုမြာရှင်အရန်များလာတယ်လေအများလာတဲ့ခါကျတော့အကုန်လုံးကဟိုလုလုံနေရတဲ့ခါကျတော့ဟိုဈေးဆိုရင်ကိုပြောတဲ့ဈေးကနေပြီးတော့ညော့သွားတာတို့အဲတိုးရဆိုတော့မရှိပါဘူးအခုလောကလေအဲ့တော့ညော့သွားတာအများပါတယ်အဲ့တော့အစင်ပြောင်းညှိပြီးလောက်ကြတယ်အဲ့တော့နုမြာသမားကျတော့ညီမတို့ပြောဆောင်ကြတာတခုဘာအားသာရရှိလဲဆိုတော့အကဆိုလဲကိုကတ်တလို့ရှင်ပတ်ဆိုင်ရရင်လှူစားလို့ရတယ်တစ်ဆင်းဆိုတက်လို့ရှင်လဲလှူစားလို့ရတယ်အဲ့တော့တလိုင်းနဲ့မဟုတ်ဘဲနဲ့လိုင်းပူတာတော့မဟုတ်ပါဘူးအဓိကကနုပညာရည်သွင်းတဲ့ပြတ်သက်ကိုချပြချင်တဲ့စိတ်နဲ့အကျိုးစားတယ်ကိုလိုက်ပြီးညီမဆုံးအငင်းလဲကတ်တတ်တယ်အဒန်းစားဆိုလဲကတ်တတ်တယ်တစ်ချက်လဲကောင်းကောင်းဆိုတက်တယ်အတန်ကောင်းလို့မဟုတ်ဘူးဒါပေမဲ့တယောက်ဆောင်တယောက်အနေနဲ့ performance ကောင်းကောင်းနဲ့လုပ်နိုင်အောင်ကြိုးစားတယ်လေ့လာတယ်ပေါ့နော်အဲ့တဲ့ကြောင့်မို့တော့ဟိုနုညာချင်းအရင်မများရင်တောင်မှအားလုံးဟိုလက်ပက်လက်အောင်လုပ်နိုင်ရတဲ့ကြောင့်မို့ညီမတို့ကဟိုငွေကတော့ရှားရတော့မရှိဘူးဘာလို့ဆိုတော့ပြတ်သက်ချင်းအောင်နေတယ်ပြတ်သက်လက်ခံအောင်ကြိုးစားတဲ့ခါကျတော့ဟိုရုပ်ရှင်တစ်ခုရထဲမှာပတ်ဆိုင်ရမှာမဟုတ်ဘဲနဲ့တချင်းဆိုလဲရတယ်ဘတ်ဆောင်ကနေပြီးတော့ရပါတယ်ရှင်ဟုတ်အာအနုမြတ်သမားဆိုလဲစစချင်းတော့တော့ဒီလိုပဲဖြစ်တာပေါ့နော်ဒါနောက်ပိုင်းကျတော့အနုမြတ်ကြံတယ်လေအတိတ်ကကို့ပရိသတ်ကကြည်လိုက်ရလို့အနုမြတ်ကြံတယ်ဆိုရင်တော့ဘေဘီကကျင်တတ်တယ်ဒါဘေဘီရဲ့စိတ်ပေါ့နော်တရားတော်ကခံယူချက်တော့မတူဘူးဒါတချို့တချို့တော့ရှိမှာပေါ့ဒါဘူးလည်းဘေဘီတော့မသိဘူးပေါ့တချို့ကကျတော့လဲဟိုစီးပွားစနစ်လောက်တာပေါ့နော်စီးပွားစင်တာလည်းကောင်းပါရဲ့ဒါပေမဲ့အရင်ဆန်လို့မရဘူးဘာလို့ဆိုတော့ကို့အနုမြတ်ဆိုတာချစ်မြတ်နှုံးမှလုပ်လို့ရတာအဲ့တော့နုမြတ်ကိုချစ်တယ်ဆိုငွေစကားပြောလို့မရဘူးတချို့နေရာမှာကျတော့ဟိုကုညီလိုက်ရတာမျိုးတွေရှိတယ်မျက်နှာနာစရာရှိတယ်ကုညီရတာရှိတယ်ကိုကအဲ့လိုမျိုးပေါ့အဲ့ခါကျတော့ငွေကိုသွားပြီးတော့တမတ်လို့မရဘူးပေါ့နော်တမတ်ချက်တစ်ခုကငွေနဲ့သွားလို့မရဘူးအဓိကကိုနုမြညာကိုချစ်တယ်ဆိုရင်ချွတ်နေရတယ်မှာလဲဒါကိုကိုလေးပြောမြစ်တာနဲ့ကုညီရာတို့မြစ်တာဖြစ်တယ်ဆိုတာကိုကိုတို့ယူတာပါဘယ်လိုဆိုလို့ရှိရင်တစ်ခါကျရင်တစ်ချင်းတစ်ပါးဆိုရဆိုလဲကိုရဲ့အတန်ကုတို့ပေါ့နော်အတန်ဒီအခုခက်တော့အခုဘုရားမှာတော့အတန်မကောင်းဒါပေမဲ့နောက်ဘုရားအတန်ကောင်းမှထင်ပါရဲ့ကုတို့ရန်ယူတယ်